အားလုံးမင်္ဂလာပါခုတစ်ပတ်စနေညမှာပြောချင်တဲ့အကြောင်းအရာကတော့ကျွန်တော်တို့ဟိုးရင်လွန်ခဲ့တဲ့နှစ်ပေါင်း20ကျော်လောက်ကနေပေါ်ထွက်လာခဲ့ပြီးခုချိန်ထိလည်းတချို့သုံးနေကြဆဲနည်းပညာဖြစ်တဲ့ Mslide နဲ့ Vslide ဆိုတဲ့ command လေးနှစ်ခုအကြောင်းဖြစ်ပါတယ်သူတို့ဘယ်လိုအခြေအနေမျိုးမှာသုံးနိုင်သလဲဆိုတော့ကျွန်တော်တို့ Mslide ဆိုတာတော့ make slide ပေါ့လေ slide file တစ်ခုလုပ်ပြီးတော့တခြားသူတစ်ယောက်ကို share ပေးနိုင်တယ်တခြားသူတစ်ယောက်ကလည်းအဲဒီ Mslide file ကိုသူ့ရဲ့ AutoCAD မှာ Vslide ဆိုပြီးတော့ရိုက်ထည့်ပြီးတော့အဲဒီ Mslide file ကိုရွေးပြီးတော့ကြည့်နိုင်ပါတယ် Vslide ဆိုတာတော့ view slide ပေါ့အဲဒါဆိုတော့မူရင်း file တွေမပါဘဲနဲ့ slide ကိုပဲကြည့်တာဖြစ်တဲ့အတွက်ကျွန်တော် screenshot ဖမ်းထားတဲ့ပုံစံမျိုးပေါ့လေသို့တော်လည်း screenshot ဖမ်းသလို image file မဟုတ်ဘဲနဲ့သူကတော့ဒီပုံရဲ့လျှက်တစ်ပြက်အနေအထားကို slide file တွင်မှာသိမ်းဆည်းထားရတာဖြစ်ပါတယ် zoom သို့မဟုတ်ပန်အနည်းငယ်လုံးမိတာနဲ့မူရင်း slide မြင်ကွင်းပြောက်သွားပြီးတော့အခြား command ကိုမြင်နေရမှာဖြစ်ပါတယ်เนาะအဲဒီအနေအထားလေးကိုအခုကျွန်တော်ပြောပြပေးသွားပါမယ်ဒါကကျွန်တော်နမူနာဖွင့်ထားတဲ့ file လေးတစ်ခုဖြစ်ပါတယ်ဒီအနေအထားမှာကျွန်တော် Mslide ဆိုပြီးတော့ရိုက်ထည့်ပြီး slide တစ်ခုလုပ်လိုက်မယ်မှာကျွန်တော်တည်တံ့ folder လေးတစ်ခုလောက်လိုက်မယ်เนาะ slide ဆိုတဲ့အမည်လေးနဲ့ပြီးသွားရင်ဒီမှာကျွန်တော်ဒါက slide 1ပေါ့เนาะအဲဆိုတော့ SL01 ပြီးရင် save လုပ်လိုက်မယ်เนาะပြီးသွားရင်ကျွန်တော် new file တစ်ခုဖွင့်လိုက်မယ်အဲဆိုဒီမှာ drawing file အနေနဲ့တက်လာပြီအဲဒီမှာကျွန်တော်ကအဆိုပါစို့ကျွန်တော်တကယ်ချင်းတယောက်ကပေးလိုက်တဲ့ဒီ Mslide file ဆိုပါတော့ကျွန်တော် Vslide ဆိုပြီးတော့ရိုက်ထည့်လိုက်မယ်ပြီးသွားရင်အခု slide file ရှိတဲ့ကိုယ့်ရဲ့ location ကိုရွေးပြီးတော့ open ဖွင့်လိုက်မယ်เนาะဒါဆိုရင်သူ share လိုက်တဲ့အနေအထားကိုကောင်းကောင်းမွန်မွန်မြင်ရမှာဖြစ်ပါတယ်သို့တော်လည်းကျွန်တော်ဒီလက်ပုံစံလေးကင်ပြီးတော့ဘေးနားကိုနည်းငယ်ရွှေ့မိတာဖြစ်စေ zoom နည်းငယ်လုပ်မိတာဖြစ်စေပျောက်သွားမှာဖြစ်ပါတယ်အဲဆိုမူရင်း file ကိုပြန်သွားလိုက်မယ်เนาะအဲဆိုတော့ကျွန်တော်တို့ကဒီလိုကိုယ့်ရဲ့တစ်ခုရှိတာကိုယ့်ပုံကို screenshot ဆွဲထားတဲ့ဖမ်းထားတဲ့အနေအထားမျိုးဆိုတော့အဆင့်တစ်ခုချင်းစီရဲ့ပြောင်းလဲမှုလေးတွေကို record လုပ်ထားလို့ရသလိုလိုအပ်ခဲ့ရင်လည်းပြန်ကြည့်လို့ရတယ်ပေါ့เนาะပြီးရင်ကျွန်တော်တို့ဒီ script လေးနဲ့ရေးပြီးတော့ animation ပုံစံလေးလုပ်မှဆိုရင်လုပ်လို့ရပါသေးတယ်အခုဒီမှာကျွန်တော်ဒီ leading channel လေးတစ်ခုကိုပြောင်းလဲပြီးတော့ဆွဲကြည့်မယ်เนาะဒါဆိုရင်ဒါ leading channel တက်လာတဲ့ပုံပေါ့ဒါကိုကျွန်တော်နောက်ထပ်ဒီ channel လေးကို Mslide ဆိုပြီးတော့ command လေးရိုက်ပြီးတကယ်ချင်းစီကိုထပ် share လိုက်မယ်ဒီခါတော့ကျွန်တော် SL02 ပေါ့เนาะဒါအဆင့်အနေနဲ့ SL02 ပြီးသွားရင်နောက်ထပ်တစ်ဆင့်ထပ်ပြီးတော့ဖြစ်ပေါ်လာမယ့်အခြေအနေဟုတ်ပြီဒီ channel လေးကိုလည်းကျွန်တော် Mslide လို့ရိုက်ပြီးတော့တကယ်ချင်းစီကိုဒါကနောက်ဆင့်မှာဖြစ်လာမယ့်အနေအထားဆိုပြီးတော့ထပ် share လိုက်မယ် SL03 ပေါ့နော်
နောက်ဆုံးအနေထားနောက်ဆုံးအနေထားမဟုတ်ဘူးပေါ့နော်ဒီနှစ်ခုပေါင်းရဲ့အနေထားပဲဘယ်လိုပုံစံဖြစ်သွားမလဲဆိုတဲ့အားကိုတစ်ခါထပ်ရှင်းမယ် Mslide SS04 ပြီးသွားရင်ကျွန်တော်တို့ဒီဒါလေးတွေခဏပြန်ဖြုတ်လိုက်မယ်နော်နောက်ဆုံးဒီလုပ်ငန်းကြီးတစ်ခုလုံးပြီးသွားမဲ့အနေအထားပေါ့နော်လုပ်ငန်းကြီးတစ်ခုလုံးပြီးသွားမဲ့အနေအထားမှာမြင်ရမယ့်ပုံစံကိုပြပေးမယ်အဲဒီဟာကိုလည်းတကယ်ချင်းစီကို share မယ်ပေါ့နော်polyline ကနေပြီးတော့ service ဖွဲ့ထားတာဖြစ်တဲ့အတွက်မူရင်း polyline လေးတွေကိုလည်း layout command အသုံးပြုပြီးတော့ပိတ်လိုက်ပါမယ် layout command အသုံးပြုလို့မရတဲ့ကြံနေတဲ့အရာလေးတွေကိုတော့ layer freeze လုပ်ပြီးတော့ဆက်ပိတ်လိုက်ပါမယ်ဆိုတော့ဒီလုပ်ငန်းတစ်ခုလုံးပြီးစီးမဲ့အနေထားကိုလည်းတကယ်ချင်းစီ share မယ်ဆိုတော့ Mslide ဆိုပြီးတော့ထိုင်ရိုက်ထည့်ပြီးတော့ SS05 အနေနဲ့ save လိုက်မယ်ဒါကတော့လုပ်ငန်းတစ်ခုလုံးပြီးစီးမဲ့အနေအထားမှာမြင်ရမယ့်ပုံစံเนาะ color နဲ့မဟုတ်တော့တိတ်မပေါ်ဘူး service property လေးထပ်ချိန်ကြည့်လို့ရတယ်ဒီ object viewer နဲ့လှည့်ပတ်ကြည့်နေတဲ့အချိန်ကတော့ကျွန်တော်တို့ခြား command သုံးလို့မရတဲ့အတွက်ဒီနေ့မြင်ကွင်းကိုတော့ share လို့ရမှာမဟုတ်ဘူးเนาะဒါတော့ကိုကဒီ Civil 3D ရဲ့ object viewer ထဲမှာပဲကြည့်နေတဲ့အနေအထားဖြစ်တယ်ဟုတ်ပြီအဲဆိုတော့ဒီဘက်က drawing file ကိုသွားပြီးတော့စောနာအတိုင်းပဲကျွန်တော်တကယ်ချင်းရတယ် Vslide ဆိုတဲ့ command လေးရိုက်ထည့်ပြီးတော့ကျွန်တော်ပို့ပေးလိုက်တဲ့ file လေးတွေကိုကြည့်နိုင်မယ်တစ်ခုချင်းသူကြည့်သွားနိုင်မှာပေါ့နော်အခုထုတ်ယူထားတဲ့ slide file လေးတွေကို script တစ်ခုရေးသားပြီးတော့ animation တစ်ခုအနေနဲ့ပြုလုပ်ပြလို့ရပါတယ်တိုးတော်လည်းကျွန်တော်စမ်းသပ်ကြည့်တဲ့အခါမှာတော့ကျွန်တော်ကွန်ပျူတာမှာတော့ script file ကကောင်းကောင်းအလုပ်မလုပ်တာကိုတွေ့ရတဲ့အတွက်ဒီမှာတော့ကျွန်တော်မပြသပြနိုင်ပါဘူးเนาะပြန်လည်စမ်းသပ်ကြည့်လို့အဆင်ပြေတဲ့အချိန်ကြာရင်တော့ကျွန်တော်ဒါလေးကိုလည်းထပ်ပြီးတော့ပြပေးပါဦးမယ်ခုလောလောဆယ်ကတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်မယ်เนาะကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ